င်္ဂလာပါရှင်။တနင်္သာရီနေ့စဉ်သတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီအစီအစဉ်ကိုဒဝဝအဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကထိန်ရသည်ဒဝဲမှာစစ်တော်နေစည်းတက်လာတဲ့အကြောင်းမုံပြင်းနယ်မှာထိုင်းကုံပစ္စည်းတွေဖမ်းနေလို့အယောင်ရက်ဆိုင်လာတဲ့သတင်းလောင်လုံးမြို့နယ်မောင်မကန်ရွာမှာလက်နက်ကင်တပ်ဖွဲ့တစ်ခုကဖမ်းသွားတဲ့အမျိုးသမီးကြီးတူနှစ်ပတ်ကြာတဲ့အထိသတင်းအစအနမရပျောက်ဆုံးနေတဲ့သတင်းစစ်ကောင်စီကနိုင်ငံခြားငွေရဖို့ထိုင်းရောက် MOU လုပ်သားတွေကိုအေဂျင်စီတွေကနေတဆင့်ဖိအားပေးတာတွေလှုပ်ဆောင်နေတဲ့အကြောင်းရွှေနဲ့ဗတ်စေးသတင်းတွေကိုတင်ဆက်ပေးမှာပါ။ဒဝဲမှာအခုသတင်းပတ်အတွင်းစစ်တော်နေဈေးနှုန်းမြင့်တက်နေတယ်လို့ပွဲရုံနဲ့အင်ရှင်မတွေကပြောပါရယ်။စက်တင်ဘာလကနေသတင်းကြော့ကာလအထိတပိတ်တာကို3200ကျပ်ရှိရာကနေအောက်တိုဘာလ25ရက်မှာတော့တပိတ်တာကို4100ကျပ်ဖြစ်လာတာပါဒီနှစ်ဒဝဲမှာကထိန်အလှပွဲတွေပြီးခဲ့တဲ့နှစ်ကထက်ပိုများနေပြီးကျွတ်တွန်ဒီဝဲလိုအားကလည်းပြီးခဲ့တဲ့နှစ်ကထက်ပိုများတယ်လို့စားသုံးကုန်ရောင်းသူတွေကပြောပါတယ်စက်တင်ဘာလကနေအောက်တိုဘာလ18ရက်အထိတပိတ်တာ3200ကျပ်ရှိတဲ့ကျွတ်တွန်ဒီဈေးဟာ4100ကျပ်အထိတရရိပ်တက်လာတာလို့ဆိုပါတယ်တပတ်အတွင်းတပိတ်တာ900ကျပ်ဈေးတက်လာတယ်လို့ကုန်စုံဆိုင်ပိုင်ရှင်တဦးကပြောပါတယ်မွန်ပြည်နယ်မှာထိုင်းကုံပစ္စည်းတွေကိုစစ်ကောင်စီကလိုက်လံစစ်ဆေးဖမ်းဆီးနေတာကြောင့်အယောင်ရက်ဆိုင်လာတယ်လို့ထိုင်းကုံပစ္စည်းတင်သွင်းရောင်းချနေသူတွေကပြောပါရယ်ထိုင်းနိုင်ငံကနေတင်သွင်းလာတဲ့အခြေခံစားသောက်ကုန်တွေအပါအဝင်လူသုံးကုန်အလှကုန်ပစ္စည်းအမျိုးမျိုးကိုဌာနပေါင်းစုံပါဝင်တဲ့စစ်ကောင်စီပူးပေါင်းအဖွဲ့တွေကလိုက်လံဖမ်းဆီးနေတယ်လို့ထိုင်းစားသောက်ကုန်ရောင်းချနေသူတဦးကပြောပါရယ်တရားမဝင်သွင်းကုန်တွေကိုစစ်ဆေးအရေးယူဖို့ဒုစစ်ကောင်ဆောင်ဒုဗိုလ်ချုပ်မှုကြီးစိုးဝင်းကအောက်တိုဘာလ9ရက်ကညွှန်ကြားထားတယ်လို့သိရပါဗျ။အဲဒီလိုညွှန်ကြားပြီးတဲ့နောက်ပိုင်းပွဲရုံတွေဂိုဒေါင်တွေအပြင်ဈေးကွက်ထဲကဆိုင်တွေမှာထိုင်းကုန်ပစ္စည်းတွေကိုရှာဖွေတာစစ်ဆေးတာဖမ်းဆီးတာတွေလှုပ်ဆောင်နေပါဗျ။ဒါအပြင်စစ်ဆေးဂိတ်တွေမှာလည်းထိုင်းပစ္စည်းတွေကိုရှာဖွေစစ်ဆေးဖမ်းဆီးမှုတွေလှုပ်ဆောင်နေပြီးဖမ်းမိရင်ပစ္စည်းတွေကိုသိမ်းယူတဲ့အတွက်အယောင်ရက်ဆိုင်ထားကြတာဖြစ်တယ်လို့သိရပါဗျ။အခုလိုဖမ်းဆီးမှုတွေကြောင့်ဈေးကွက်ထဲမှာထိုင်းပစ္စည်းပြက်လက်တာဈေးတက်တာတွေကြုံလာရနိုင်တယ်လို့ထိုင်းပစ္စည်းရောင်းချသူတွေကဆိုပါရယ်မွန်ပြည်နယ်ဈေးကွက်မှာရောင်းချနေတဲ့စားသောက်ကုန်ဆေးဝါးအလှကုန်ဆောက်လုပ်ရေးပစ္စည်းအစရှိတဲ့လူသုံးကုန်စတဲ့ထိုင်းကုန်ပစ္စည်းတွေကိုမြောက်ရီဖျားသုံးစုနေဆက်ကတဆင့်တင်သွင်းလာတာဖြစ်ပါရယ်တရားမဝင်ကုန်သွယ်မှုကြောင့်အခွန်ကောက်ခံရရှိမှုနစ်နာတယ်လို့တော်လိုင်းရေးအဖွဲ့အစည်းတွေကိုထောက်ပံ့ကူညီရာရောက်နေတာကြောင့်ထိထိရရောက်တားဆီးတိုက်ဖြတ်ဖို့ဒုစစ်ကောင်ဆောင်ဒုဗိုလ်ချုပ်မှုကြီးစိုးဝင်းကပြောဆိုပါရယ်တင်သွင်းလာတဲ့လမ်းကြောင်းတစ်လျှောက်မှာစစ်ကောင်စီတပ်ရဲ့စစ်ဆေးရေးဂိတ်တွေရှိတယ်လို့တော်လိုင်းရေးအင်အားစုတွေရဲ့စစ်ဆေးရေးဂိတ်တွေလည်းရှိပြီးတင်သွင်းလာသူတွေကအဲ့ဒီဂိတ်တွေမှာအခကြေးငွေပေးဆောင်ရပါတယ်တနင်္သာရီတိုင်းဒဝဲခရိုင်လောင်းလုံးမြို့နယ်မမကန်ရွာမှာလက်နက်ကင်တပ်ဖွဲ့တစ်ခုကဖမ်းဆီးခေါ်ဆောင်သွားတဲ့အမျိုးသမီးကြီးတဦးဟာနှစ်ပတ်ကျော်ကြာတဲ့အထိသတင်းအစအနမရပဲပျောက်ဆုံးနေတယ်လို့ဒဝဲခရိုင်ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီကအောက်တိုဘာလ24ရက်မှာသတင်းထုတ်ပြန်ပါတယ်။နှစ်ပတ်ကျော်ကြာတဲ့အထိသတင်းအစအနမရပဲပျောက်ဆုံးနေတဲ့အသက်50အရွယ်ဒေါခင်နှောင်းရဲ့အသက်အန္တရာယ်နဲ့ပတ်သက်ပြီးမိသားစုဝင်တွေနဲ့အတူတပိတ်ကော်မတီကအထူးစိုးရိမ်တယ်လို့ဆိုပါတယ်။ဒေါခင်နှောင်းကိုဖမ်းဆီးရတဲ့အကြောင်းရင်းဖမ်းဆီးထားတဲ့အခြေအနေနဲ့ဘယ်အဖွဲ့ကဘာကြောင့်ဖမ်းဆီးခဲ့တယ်ဆိုတာပြည်သူလူထုကိုပွင့်လင်းမြင်သာစွာအသိပေးဖို့လဲတောင်းဆိုထားပါတယ်ဒေါခင်နှောင်းအနေနဲ့ပြစ်မှုတစုံတရာကျူးလွန်ထားတယ်ဆိုတော့ခိုင်လုံတဲ့တပ်တွေအထောက်ထားမရှိပဲမတရားသဖြင့်ဖမ်းဆီးထားခြင်းတပ်ဖြတ်ခြင်းလုံးဝမလုပ်ပဲချက်ချင်းပြန်လွှတ်ပေးဖို့တပိတ်ကော်မတီကတောင်းဆိုထားပါတယ်ဖမ်းဆီးခင်ရတဲ့ဒေါခင်နှောင်းဟာမောင်မကန်ရဲစခန်းအနီးမှာနေထိုင်တဲ့သူဖြစ်ပါတယ်ရဲစခန်းအနီးကဖြစ်လို့ရဲတွေနဲ့ခင်မင်ရင်းနှီးမှုရှိတယ်လို့ရွာတဲကလူတွေရဲစခန်းထောက်ခံစာလုပ်ပေးဖို့အကူအညီတောင်းလာရင်လဲလုပ်ပေးတာတွေရှိတယ်လို့သိရပါဗျ။အောက်တိုဘာလ10ရက်မနက်စောစောဖုန်ကြီးကျောင်းမှာဥပုပ်စွန်းချက်ဖို့သွားတဲ့အချိန်ဆိုင်ကယ်စီးလာတဲ့လူငယ်နှစ်ဦးကဖမ်းဆီးခေါ်ဆောင်သွားတယ်ဆိုတဲ့သတင်းကိုအောက်တိုဘာလ12ရက်ကဒဝဲဝက်သတင်းဌာနမှလည်းဖော်ပြခဲ့ပြီးဖြစ်ပါတယ်။နိုင်ငံခြားငွေရဖို့နီလန်မျိုးစုံနဲ့လှုပ်ဆောင်နေတဲ့စစ်ကောင်စီကထိုင်းရောက် MOU လုပ်သားတွေကိုအေဂျင်စီတွေကနေတဆင့်ဖိအားပေးမှုတွေစတင်လှုပ်ဆောင်နေတယ်လို့အလုပ်သမားတွေကပြောပါတယ်။မြန်မာပြည်တွင်းကမိသားစုတွေထံကိုလစာရဲ့25ရာခိုင်နှုန်းကိုတတ်မှတ်ပံရဲ့ငွေလွှဲလုပ်ငန်းကတဆင့်ပြန်လွှဲကြဖို့
အေဂျင်စီတွေကပြပရောက်မြန်မာအလုပ်သမားတွေကိုဖိအားပေးခိုင်းစေနေတယ်လို့ချုံဘူရီခရိုင်က MOU ဆက်ယုံအလုပ်သမားတွေကဆိုပါတယ်။ပတ်စံမလွှဲရင်လုပ်ငန်းခွင်တွေကအလုပ်သမားခေါင်းဆောင်နဲ့တိုင်ပြောမယ်အလုပ်ထုတ်ပစ်မယ်နောက်ထပ်ဗီဇာတက်တန်းတိုးတဲ့ကိစ္စတွေကိုတာဝန်ယူမလုပ်ဆောင်ပေးဘူးဆိုတာမျိုးတွေအေဂျင်စီဘက်ကချိန်ချောက်ပြောဆိုတယ်လို့အလုပ်သမားတွေကပြောပါတယ်။လောက်ခလာစာ 9,000 ကျော်ရရင်လာစာရဲ့25ရာခိုင်နှုန်းဖြစ်တဲ့ဘန်းငွေ 2,000 ကျော်ကိုဒီရင်းကမိသားစုထံကိုမဖြစ်မနေလွှဲပေးဖို့ဖိအားပေးလာတာဖြစ်ပါတယ်။ဒီရင်းကမိသားစုထံလွှဲပို့ငွေစည်းရင်းတင်ပြဖို့စစ်ကောင်စီကအေဂျင်စီတွေကိုတောင်းခံနေပြီးတင်ပြဖို့ပြက်ကွက်ရင်အရေးယူမယ်လို့အော်တိုဘာလအစောပိုင်းမှာထုတ်ပြန်ကြေညာထားပါတယ်။အထောက်အထားမတင်ပြနိုင်တဲ့အေဂျင်စီ26ခုကိုအော်တိုဘာလမှာပဲအလုသမားစေလော့ခွင့်ပိတ်ပင်ခဲ့ပြီးမိသားစုထံလွှဲပို့ငွေအထောက်အထား40ရာခိုင်နှုန်းအောက်ပဲတင်ပြနိုင်တဲ့အခြားအေဂျင်စီ35ခုကိုလည်းပြပအလုပ်ခေါ်စာအသစ်တင်ပြခွင့်ကိုခိတ္တဆိုင်းငံ့ထားပါတယ်။မိသားစုလွှဲပြောင်းဝေအထောက်အထားတွေကိုတင်ပြဖို့စစ်ကောင်စီကအေဂျင်စီတွေကိုဖိအားပေးနေတာကြောင့်အေဂျင်စီတွေဘက်ကလည်းအလုပ်သမားတွေကိုပြန်ပြီးဖိအားပေးငွေလွှဲခိုင်းနေတာဖြစ်နိုင်တယ်လို့အလုပ်သမားတွေနဲ့အလုပ်သမားကူညီရေးအဖွဲ့တွေကသုံးသပ်ပါတယ်။ပြပရောက်မြန်မာရွှေပြောင်းအလုပ်သမားတွေအနေနဲ့မိသားစုလွှဲပို့ငွေပေးပို့ဖို့ပြက်ကွက်ရင်ပြပကိုအလုံနဲ့ထွက်ခွာမှုပိတ်ပင်ခြင်းခံရမှာဖြစ်တယ်လို့အလုံသမားတက်တီခံကတ်မထုတ်ပေးတာနိုင်ငံကူးလက်မှတ်တက်တန်းတိုးခွင့်မပေးတာစတဲ့အရေးယူမှုတွေခံရမှာဖြစ်တယ်လို့စစ်ကောင်စီအလုံသမားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ရန်ကုန်ဈေးကွက်မှာအခောက်ရှည်တစ်ချက်သားကို66သိန်းကျပ်ဖြစ်နေပါတယ်။ထိုင်းဘတ်စီကတော့မြန်မာငွေတစ်သိန်းကို845ဘတ်ဖြစ်နေပါတယ်။တဝယ်မှာတော့ရန်ကုန်ရွှေဈေးကိုအခြေခံပြီးကြက်ရောင်းကြက်ဝဲပုံစံနဲ့ရောင်းချနေစေဖြစ်ပါတယ်။အခုလိုနားဆင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။ပရိသတ်ပေါင်းတို့ကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေ။ဘေးဒုက္ခမျိုးမျိုးကလည်းအများဆုံးလွတ်မြောက်နိုင်ပါစေလို့ဒဝဲဝတ်အဖွဲ့သားတွေကဆုမွန်ကောင်းတောင်းပန်လိုက်ပါတယ်ရှင်။